မင်္ဂလာပါခင်ဗျဒီနေ့ကျွန်တော်တို့အလုံးချောင်းပွင့်ပွင့်လင်းလင်းပြောမယ့်အစီအစဉ်ရနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်နော်ဒီနေ့ကျွန်တော်ပြောပြမယ့်တင်ပြခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ security လုံခြုံရေးစနစ်လုံခြုံရေးအစီအစဉ်လေးပဲဖြစ်ပါတယ်နော်ကျွန်တော်ဆက်ရုံလုံယုံနေဒီမှာအခုတလောကြားနေမြင်နေရတာကတော့ဟိုလုံခြုံရေးစီဝိုင်းနဲ့ကိုကျွန်တော်တို့ဆက်ယုံလုံးလုံးကြီးစီဝိုင်းနဲ့ကိုဒါအပြင်ပနေပြီးတော့ကျွန်တော်တို့ဒီဝင်ရောက်လာတဲ့အဲကျူးကျော်ပြီးတော့ဝင်ရောက်လာတဲ့လူတချို့ရှိနေတယ်ပေါ့ဗျာเนาะသူတို့ဝင်ပြီးတော့ဒီဆက်ယုံလုံးယုံနေရအချို့ဆက်ယုံလုံးယုံနေရခဏရက်ဆိုင်ထားတယ်အလုံးညုံကြီးပဲထားတယ်လုံးညုံကြီးအင်အားဆိုတော့လဲကျွန်တော်အများကြီးခံထားတာမဟုတ်ဘူးလေလုံးညုံကြီးဆိုတော့2ယောက်3ယောက်ဆိုတော့တော်တော်များနေပြီနော်အဲ့ဒီမှာဝင်ရောက်ပြီးတော့ကျူးကျော်ပြီးတော့အဲဖြုတ်လို့ယူလို့လွယ်မဲ့ပစ္စည်းတွေကိုယူတယ်ပေါ့နော်ဒါမျိုးတွေစက်မှုစုံတွေဆက်ယုံလို့ယုံနေမှာတော်တော်များများရှိနေပြီ24နာရီလဲပတ်နေတဲ့ဆက်ယုံတွေအတွက်ကတော့တော်လူရှိနေတော့ဒုံဂျုံနေပေါ့ဗျာနော်လျှက်စင်မီလဲများများသုံးထားတယ်မီးပြက်ရင်လဲမီးဆက်မောင်းတယ်ပေါ့အဲဒီလိုမျိုးအချိန်တွေမှာတော့အဆင်ပြေတယ်ဆက်ယုံရထားတဲ့ရထိုးလို့ရဆိုင်နာတဲ့ဆက်ယုံတွေ24နာရီလဲပတ်တာမဟုတ်ဘဲနဲ့လူမထလဲရတဲ့ဆက်ယုံတွေပေါ်လာကြမှထားပြီးတော့ဟိုအစင်ပြေသလိုလောရတဲ့ဆက်ယုံတွေကြောင့်အများအားလူမရှိဘူးအလုံးလုံးရေးတော့နေပဲရှိတယ်ညာဆိုင်မှာညာဘက်မှာဟိုခဏရှက်ထားရတယ်ညာဆက်ညာဘက်လုံးမလုံးဘူးပေါ့ဗျာဒီကျွန်တော်ဒီ fitting လေးဝယ်တာတွေလုပ်တဲ့ဆက်ယုံတွေမျိုးပေါ့နော် hardware လုပ်တဲ့ဆက်ယုံတွေမျိုးပေါ့ညာဘက်ညာဆိုင်မလဲဘူးဆိုရင်အော်ဒုမရှိဘူးပေါ့ဒီလိုအခြေအနေမျိုးမှာအစိုးရစရာရှိပါတယ်နော်စိုးရစရာရှိပါအဲ့တော့ကျွန်တော်တို့က security အကြောင်းပြောမယ်ဆိုတဲ့အခါကျတော့ security မှာဟိုအကျန်းအားဖြင့်ပေါ့နော်သူစိတ်ပိုင်းလိုက်တော့အများကြီးရှိပါတယ်ဆိုတော့ internet security ကျွန်တော်တို့အတွင်းပိုင်းဆိုင်ရာလုံခြုံရေးပေါ့အတွင်းပိုင်းဆိုင်ရာလုံခြုံရေးဆိုတော့ကျွန်တော်တို့ရဲ့ဝန်ထမ်းတွေကျွန်တော်တို့ရဲ့စိတ်ယုံရဲ့တကားတွေ green box တွေနော်ကျွန်တော်တို့ရဲ့ CCTV ကင်မရာတပ်ဆင်ထားတာဒီဒါ internet security စနစ်ကြီးပေါ့ဒီစနစ်ကြီးမှာ system တွေအကုန်လုံးကတကားဆိုလဲတကားကကောင်းရမယ်တကားရဲ့အဓိပ္ပာယ်ကလေကျွန်တော် facility မှာ two way ရှိတယ်အရေးပေါ်အခြေအနေမှာလဲဖွင့်လို့လွှဲရမယ်လုံခြုံရေးအတွက်လဲခိုင်ခန့်ရမယ်ဖြက်စီးပြီးဝင်ရောက်လို့မရဘူးနော်အဲ့ဒီကုကတစ်ခါပြဿနာရှိတယ်ဒီကြခိုင်ခန့်အောင်လော့ကြီးကြီးတော့နှစ်ထပ်သုံးထပ်နဲ့ခတ်လိုက်တယ်ရေးပေါ်ကြဖွင့်မရဘူးအဲ့အဲ့လိုမျိုးရှိတယ်เนาะအဲ့တော့အဲ့နှစ်ခုရဲ့ဂျားမှာအဆင်ပြေအောင်ကျွန်တော်တို့ဖန်တီးထားမှာပေါ့ဗျာเนาะဒါ internet security external security ဆိုတော့ခြံစည်းရိုးပတ်လမ်းမှာပြင်ပကနေပြီးခုနကကျွန်တော်တင်ပြခဲ့တဲ့ကျူးကျော်ဝင်ရောက်ပြီးတော့အထက်ကเนาะကျွန်တော်တို့ရဲ့ဒီလွယ်ယူလွယ်တဲ့မလွယ်တဲ့ပစ္စည်းတွေအဖြုတ်မြူသွားအောင်နော်ဟိုလုံခြုံရေးခြံစည်းရိုးနော်ပြီးတော့ကျွန်တော်တို့ခြုံရယ်ပိတ်ပေါင်းနေပေါ့ဗျာအရှင်းလင်းထားနိုင်ဖို့ ਨੇ ပြီးတော့ကျွန်တော်တို့အလတ်ဖြစ်နေဖို့ဝင်လာပြီဆိုရင်တိအောင်ဘယ်လိုလုပ်မလဲဆိုရင်နီးလန်းနေစဉ်းစားထားဖို့လိုပါတယ်ပြီးတော့နောက်တစ်ခုကတော့ကျွန်တော်တို့ cyber security ပေါ့ cyber security ဆိုတော့အခုကျွန်တော်တို့စက်ရုံလုံးရုံတောင်ဝေးကြီး finance လုပ်ငန်းတွေမှာတော့ဝင်ပြီးတော့ hack လုပ်လို့ရတယ်အဝင်မျိုး data တွေယူသွားလို့ရတယ်ပေါ့ဒါမျိုးလေးတွေကိုလည်းတတိထားပြီးတော့လုံခြုံအောင် ID ပညာရှင်တွေနဲ့လုပ်အောင်ဒီဘက်ကတော့တိတ်ပြီးတော့ကျွမ်းကျင်တဲ့အပိုင်းမဟုတ်ပါဘူးသူပြောချင်တာကတော့ကျွန်တော်တို့ကျူးကျော်ဝင်ရောက်လာတဲ့ဟို security ကျိုးပေါက်တဲ့အခြေအနေတွေမှာစက်မှုစုံတွေစက်ယုံတွေမှာခဏခဏမကြာမကြာတွေ့နေရတယ်ပေါ့နော်နော်အဲဒီတော့ကျွန်တော်လုံခြုံရေးတွေကစစ်ဆေးဖို့လုံခြုံရေးအင်အားသတိထားဖို့နော်ဟိုတိုးချက်တဲ့တိုးချက်ရမယ်ပေါ့ဗျာအာ CCTV ကင်မရာတွေပြီးတော့ alarm system တွေ alarm system တွေကကျွန်တော်တို့ arm လို့ခေါ်တယ်သူကဟိုဘက်နဲ့ဒီဘက်နဲ့ကို race နှစ်ခုကိုသူကပစ်ထားလိုက်တယ်အဲ့ဒီကနေဖြတ်သွားတာနဲ့သူကအရေးတစ်ခုဖြတ်သွားတယ်သူက alarm ကြီးတယ်ပေါ့ဗျာဒါလေးတွေကကုန်ကြစည်းကလေခုနကတော့ကျွန်တော်တို့ဟိုပစ္စည်းပျောက်သွားမယ်ပြက်သွားမယ်ပစ္စည်းတွေဖျက်ဆီးခံရမယ်ဟာလေဆိုလို့ရှိရင်ဒါလေးကဘာမှမဟုတ်ဘူးအာဒါမျိုးလေးတွေfacility အနေနဲ့ security facility အနေနဲ့အသုံးချဖို့ဟောကျွန်တော်အကြံပေးလိုပါတယ်အချို့
CCTV ကင်မရာတွေဆိုလဲအရေးဖြတ်သွားရင်ဒါအော်တယ်ပေါ့အချို့တကားတွေမှာဆိုလဲအမ်လုတ်ထားလိုက်တယ်မက်ဂနက်လေးနဲ့ကတ်ထားလိုက်တယ်တကားကဒီဟသွားတယ်ဆိုတာ ਨੇ ဒီ lock လေးကပြုတ်သွားတာ ਨੇ ဒီ connecting လေးကပြုတ်သွားတာ ਨੇ ဒါအော်တယ်ပေါ့နော်အဒီလိုမျိုးရှိပါတယ် green mouse တွေပါကြီးကြတော့လဲ green mouse တွေကိုလဲခုနက race နဲ့ပြစ်ထားတယ်ဟိုဘက်ဟိုဘက်နဲ့ဒီဘက်မှာအဲ့ဒီမှာဖြတ်သွားတာ ਨੇ security system ကအလန်းထားမိရေဟောအဲ့တော့ဒီဒါမျိုးအလပ်တွေရှင်းဘာကြောင့်လဲဆိုတော့ကျွန်တော်တို့ patrolling လို့ခေါ်တဲ့လုံခြုံရေးကအမြဲတမ်းကင်းလန့်နေဖို့လှက်ပတ်ပြီးတော့ဟိုအကုန်ရှောက်ကြည့်နေဖို့လေဒီပရဝံကကြီးမယ်အဆောက်အအုံကအထက်တွေလည်းရှိနေမယ်စသဖြင့်ပေါ့နော်ဟိုကွယ်တဲ့နေရာတွေလည်းများနေမယ်အရေးကြနေမယ်ဟလာပြီးတော့ကတော့အရေးအကြောင်းရင်းမှာဒီကျွန်တော် security နဲ့အထက်ကဒီမတမာတဲ့လူတွေတွေ့ကြပြီဆိုရင်ချကြမယ်ပေါ့ဗျာဆိုတဲ့အခါမှာဖြစ်နိုင်တာမဖြစ်နိုင်တာရှိပါတယ်เนาะအော်အချို့ကလည်းဒီကိစ္စကိုကျွန်းကျွန်းချင်းချင်းနဲ့ကင်တွေတဲ့အခါမှာလောက်တာတဲ့အခါကျလို့ရှိရင်ကျွန်တော်တို့ security တွေနဲ့ချဖို့မဖြစ်နိုင်ဘူးเนาะအဲ့တော့ကျွန်တော်တို့ကဒီ facility အကူအညီတွေလိုအပ်ပါတယ်ဒါလေးတွေစဉ်းစားစီချင်ပါတယ်เนาะဒီအချိန်မှာကျွန်တော်တို့ safety ရပြောမယ်ပေါ့ဗျာ security system ပေါ့safety ဆိုရရဲ့ security ဆိုရရဲ့ system ဆိုရဲ့ breakdown ဖြစ်ရတာက something wrong in somewhere တနေရာမှာတခုမှားတာပေါ့နော်ဒါကတော့ဟိုလူပိန်းစကားဖြစ်တဲ့အတွက်သိလို့ပါအဲ့ဒါကလေအကုန်လုံးရှိသမျှမှာကျွန်တော်သုံးဆွဲနေတဲ့အလုပ်တူတူကလုပ်နေတဲ့လူတွေကြောင့်မဟုတ်ဘူးမှားရင်းစွာ error တက်တဲ့လူတယောက်ဒါမှမဟုတ်ရင်ဂယူတစ်ဆိုင်เนาะပြင်းမလုပ်လိုက်တဲ့ပေါ်မဆန်းစားလောက်လိုက်တဲ့လူတယောက်ကြောင့်ခုနက security breakdown ဖြစ်တယ် safety breakdown ဖြစ်တယ် system breakdown ဖြစ်တယ်ဒါမှမဟုတ်လည်းတစ်ဖွဲ့ပေါ့နော်အဲ့တော့ကျွန်တော်ပြောနေတာကျွန်တော်တို့ဒီ construction တွေမှာဆိုရင်လည်းတော်တော်အရေးကြီးပါတယ်ဟလာဒီ NA ရှိတဲ့လုပ်ငန်းတစ်ခုမှာဟလာတောက်တောက်ညမ်းတောက်တောက်ထပ်ကနေပြုတ်တာနဲ့ဝုန်းကနေပြုတ်သွားတာတွေကစပြီးတော့လုံးလိုက်တဲ့လူရဲ့ပေါ်ရမှုကြောင့်ဒါမှမဟုတ်ရင်စစ်ဆေးတဲ့နေရာမှာကြံသွားမှုကြောင့်ဟလာနောက်တစ်ခုကတော့ဒီပေါ်ပေါ်ရရပဲလှုပ်ခွင့်ပေးလိုက်တဲ့ခွင့်ပြုပေးလိုက်တဲ့လူတစ်ယောက်လူတစ်ယောက်ကြောင့်ပေါ့နော်ဒါမျိုးတွေကြောင့်ဖြစ်တတ်ပါတယ်အဲဒါကြောင့်မလို့ဟိုကျွန်တော်တင်ပြလိုတာကပေါ်ဒီဘော့စ်မလှုပ်စေချင်ပါဘူးမလှုပ်တာအကောင်းဆုံးမှာအကုန်လုံးအတွက်နောက်ဆက်တွဲပြဿနာဖြေရှင်းရင်အလွန်ခက်ပါတယ်အချိန်ယူရနော်ချေယူရအစပြန်လို့ရပျက်စီးသွားတယ်ဆိုရင်အဲ့လိုမျိုးတွေရှိပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကအခုလောလောဆယ်မှာဖြစ်နေတဲ့ဒီလားဟိုအလောက်ကန်ရှားပါမှုအခြေအနေပေါ့ဗျာကွန်ထရိုးလုပ်မှုတွေကြာဆင်းလာတဲ့အခြေအနေလေးတွေရှိလာတယ်ရှိလာတဲ့အခါကျွန်တော်တို့ဒီမဒမာမှုကလည်းနောက်ကနေပြီးတော့ဒီလိုမျိုးကမောက်ကမအခြေအနေမှာလည်းပါလာတတ်တာပေါ့အဲ့ဒီတော့ကျွန်တော်တို့စက်ရုံမှာရှိတဲ့ဒီမန်နေဂျာကြီးတွေengineer ကြီးတွေအဲလုံခြုံရေးမှုတွေ admin manager ကြီးတွေအဖွဲ့ဝင်တွေအကုန်လုံးကနေပြီးတော့ idea တစ်ခုလေးတော့ထိုးရမယ်စဉ်းစားရမယ်မျက်ခြေမပြတ်အောင်စောင့်ကြည့်ရမယ်အကြံဉာဏ်တွေပေးရမယ်နော်အဲ့တော့တစ်ခါတစ်ခါကျရင် budget မရှိဘူးဆိုလို့ရှိရင်ရောဘယ်လိုအလပ်လုပ်မလဲနည်းနည်းတော့စဉ်းစားရမယ်အော်ချန်စီယိုနေရာမှာဘယ်လိုမျိုးလေးအရန်တားလေးတွေလုပ်မလဲတကားတွေကိုဘယ်လို lock လုပ်မလဲစသဖြင့် idea ကောင်းနေထုတ်ဖို့လိုပါတယ်။ဒီမြင်လို့ရှိရင်ကျွန်တော်တို့ရဲ့မလိုလားအပ်တဲ့ဟာပျက်စီးဆုံးရှုံးမှုတွေရှိမယ်။မတမာမှုကြောင့်မိလောင်မှုတွေလည်းဖြစ်သွားနိုင်ပါတယ်။အဲဒါကြောင့်မလို့ security number 1အခုလောလောဆယ်အခြေအနေမှာလုံခြုံရေးအခြေအနေစက်ရုံလုံခြုံရေးအခြေအနေက number 1ဖြစ်ပါတယ်။အားလုံးလုံလုံခြုံခြုံရှိကြပါစေ။ Thank you very much. See you again.